ြောင်းလဲတွေစိန်ခေါ်မှုတွေနဲ့အရန်ကိုပြည့်နေတဲ့နှစ်တစ်နှစ်မှာအခြေအနေကြောင့်ဝေးဝေးကနေနေရပေမဲ့လည်းအခြေအနေမိမိ KBZ ဖေးရနေဒီစင်ဆက်သွယ်ပြီးချစ်ချင်းမြတ်တာကိုလည်းပြသပေးနိုင်ပါသေးတယ်ဒီနေ့မှာလုံးလုံးပုံတွေပြောင်းလဲပြရတယ်ဈေးဝယ်ပုံတွေပြောင်းပြရတယ်ပျော်စရာမြဝယ်ပုံတွေပြောင်းလဲပြရတယ်ဒါပေမဲ့အရေးကြီးဆုံးကအနေဝေးနေပေမဲ့အတူရှိနေလို့မျိုးချစ်ချင်းမြတ်တာတွေကိုမြဝယ်ပြောင်းရွှင်နိုင်မှုကအဓိကပါပဲလုံခြုံပေးခြင်းဖို့ KBZ ဖေးနဲ့ချိတ်ဆက်ဆိုအမှုချင်းနဲ့တစ်ချက်လောက်ရှင်းပြပေးပါခင်ဗျာအမှုကတော့ဒီနေ့မှပဲရုံမှာအမှုကတော့ဒီနေ့မှပဲစတဲ့တာပေါ့အရင်ကတော့ရဲစခန်းမှာပဲရှိတယ်အပြုံကတော့မရောက်ဘူးလို့ပြောတယ်ဟုတ်ဒီနေ့ကတော့အမှုစတဲ့တာပေါ့အဲဘောကလည်းအရင်ကတော့ဟိုးမှဒီနေ့ဒီခေါက်တာနဲ့နောက်တော့ကတည်းကမှကြောင်ပိတ်တော့တာနဲ့အခုမှပဲရင်ဆိုင်ဖို့ဆက်နေတယ်ဧစီစီကြားလိမ့်မယ်လို့ထင်တာပဲအမှုကတော့သောကြောင့်ဒါကြီးဆိုတော့အဲ့လောက်လေအဲရိုးသားသားဆိုတော့အဲ့လောက်လေပြဿနာမရှိတော့ဘူးလေအဲဒီလိုအပေါ်တက်ဆိုင်ရတဲ့အကုန်လုံးစစ်ဆန်သူတွေလည်းဝမ်းဝမ်းကူနေစစ်ဆန်သူတွေလည်းဒီလိုတဲ့ဘာလို့ဆိုရင်ဒီကအမျိုးသားရေးချက်စီရင်နဲ့အဲအချို့တွေအခက်ခဲတဲ့အကုန်လုံးကဒီနိုင်ငံရေးပေါ်မှာအများကြီးတက်ဆိုင်တာဟုတ်အဲတော့ဒီနေ့အချိန်ဒီမှာတော့ဒါတွေအကုန်လုံးကိုနှစ်ဖက်ကျေစုပေးဖို့လို့တော့ကြိုကြည့်တာဗောလေအမုံဖြစ်ခဲ့တဲ့အမုံဖြစ်စဉ်လေးတစ်ချက်လောက်ရှင်းပြပြပါခင်ဗျာဘယ်နှခုနှကဖြစ်တဲ့ဘာကြောင့်ဘလို့ဘယ်နှခုဖြစ်တဲ့ဆိုတော့2018တုန်းကဗောဟိုစေရမ်အောင်စင်းတင်တာမှာဟိုဒီမဘက်ကလာတဲ့ဟိုအင်တာနက်ထက်မှာ Facebook ထက်မှာပါလာတဲ့ data အချက်လက်တွေစေရမ်အောင်စင်းစေရမ်အောင်စင်းရဲ့အချက်လက်တွေအဲ့ဒါမှာက2016 18မှားသွားတယ်အဲ့မှားသွားလို့ကျန်တာကိုသူကစိတ်မှားတယ်လို့ဒီကဆက်စစ်တာပေါ့လေဆက်စစ်ပြီးတော့အမှုဖွဲ့တယ်အမှုဖွဲ့တာကဆရာစင်ထွန်းလာကဒီလိုလုပ်ပြီးတော့အမှုဖွဲ့တာဒါပေမဲ့သူရွေးချယ်တက်တတ်တာပေါ့ဒါတပူရိုးနဲ့အဲကိုကလွတ်တော်မှာလဲဒီနေ့ပြင်ပြီးတွန်းမှုဆိုတဲ့ကအဲ့ဥပစာအဲ့ဒီဥစားတွေထောက်ရတဲ့သဘောပါတကယ်ကျွန်တော်ကဘုသူ့ကမလဲနဲ့နောင်မလုပ်ဘူးဟိုအစိုးရဖွဲ့လဲနဲ့နောင်မလုပ်ပါဘူးကိုလွတ်တော်ဖွဲ့လဲနဲ့နောင်မလုပ်ဘူးဘုသူ့ကနဲ့နောင်ဒါနဲ့လေပို့ပါပါနဲ့ဒီနေ့ကတော့ဒီအမှုကဒီလေသွားလိမ့်မယ်လို့ပြောတာပေါ့လေ။ကြားလိုက်ကြပါဘူး။ဂျာကာလာမှာနေပြီးဒီဟိုပါဘောတော့ဒါကြင်ကြခဲ့ရတဲ့အချိန်လေးတစ်ချောင်းရှင်းပြပေးပါဦး။ဂျာကာလာမှာကနေမကောင်းတာလေးပါ။နောက်တာတနေရာထဲမှာဂျောင်ပိုက်တော့တာလေးပါ။တော့ခီးလွန်တာလေးပါ။တိုက်ပွဲတွေနဲ့ပြန်မရောက်နိုင်တဲ့ဒီဘေးတွေကမှလည်းအခုကျွန်တော်လိုပဲဟိုဘက်မှာဒီလိုလုပ်တဲ့ဆာဖီဆိုလာဆိုလေဂျောင်ပိုက်နေတာလေ။ဒီလေဒီတစ်ခေါက်ပြန်ဖို့ဆိုတာကတက်တက်ရှိနေတာ။ဒါကြောင့်ကြက်တာ။နောက်တစ်ချက်ကဒီအမှုကဘလိုပုံစံမျိုးရင်ဆိုင်သွားမလဲပြီးရင်ဆက်လက်ပြီးတော့နိုင်ငံလောကမှာဘလိုပုံစံမျိုးဆက်လျှောက်သွားမလဲအဲ့လိုတစ်ချက်တော့ပြောပြပါမယ်နိုင်ငံလောကကတော့ဒီအမှုကတော့ကိုဒီလောက်တော့ရင်ဆိုင်သွားမယ်ဒီလိုဒီနိုင်ငံရေးမှာကတော့ဒီမှာနေမှာရုပ်တော့ပုံစံလုံးဘူးတော့ဟုတ်ပါတယ်ကလူငယ်တွေကလူကြီးတွေပါဘလိုပြောတာပြရဒီမှာတော့နားမယ်နောက်မှတော့နောက်မှသိရှိရပါတော့ခါလေနိုင်ငံရေးဘလိုသွားမလဲဆိုတာဟိုကလုပ်ပေးဖို့လူရင်းလည်းလုပ်ပေးတာပေါ့လုပ်ပေးရတာပေါ့ကလူငယ်တွေအကောင်လို့လုပ်ဖို့မလိုတော့ဘူးကွာဝမ်းရံဖို့လိုတယ်လို့ဝမ်းရံပြရတယ်ဒီလိုရှိတာတော့ဒါပဲရှိတယ်။အများပြောချင်တာရှိတယ်ဆိုဆက်ဆက်ပြီးတော့ကျွန်တော်တို့ကိုယ်တိုင်ပြည်သူလူထုအကုန်လုံးကိုကျွန်တော်ကတော့ကိုယ်နိုင်တဲ့ဘက်ကပေါ့နိုင်တဲ့နေရာကနိုင်တဲ့တာဝန်ကိုပို့ပို့ပြီးတော့ဆက်ဆံတော့တယ်။အမြဲတမ်းလေးတိုးစားနေတယ်။ဒါပေမဲ့ကျွန်တော်တို့ယူယူရှိတာတော့အခုမလန်တလန်တောင်းတာတော့ကြောက်နေတာတောင်းတာတော့နိုင်ငံရေးထဲမှာအဲ့ဒီအဆင်လို့ဟဲ့လို့ဖိုက်တယ်။ကိုယ်ကနိုင်ငံရေးတာပြည်နယ်အတွက်ကျမမအကြောင်းလေးတခုတော့ခွာဆိုရင်အဲ့မှာရောက်အောင်ဆိုကွာတို့ဝင်းချိုးပဲနေဒီနောင်လာနောက်သားတွေငငယ်ရိုးစစ်နေတဲ့ပုံလို့ခြေထက်သွားမယ်လို့တော့ကွာခဏခဏချက်